မင်္ဂလာပါကျွန်တော်ရဲ့နာမည်ကတော့အောင်မြင့်မို့ဖြစ်ပါတယ်ကျွန်တော်ကတော့အခုဆိုရင်မော်ဒယ်တယောက်ဆောင်အလုပ်ကိုစတင်လုပ်ကိုင်နေပြီဖြစ်ပါတယ်ဒီရဒေတာပေါ်မူတည်ပြီးတော့ဝက်စတန်ဆူတွေနဲ့စတရီဝဲဖက်ရှင်တွေကျွန်တော်ဝတ်ဆင်ပါတယ် ကျွန်တော်အတွက် favorite brand ရဲ့ဆိုလိုတာမရှိပါဘူးကျွန်တော်ချက်တဲ့ပုံစံမျိုးဆိုရင်ဘယ်ဟာမှမဆိုဖြစ်ပါတယ် Vans, Adidas, Nike, Puma, Calvin Klein, Levi's နဲ့ Zara တို့ကိုတော့ဖြစ်ပါတယ်ကျွန်တော်ရဲ့ style ကတော့ Korea fashion ဘက်ကိုပို့ပြီးတောင်းဖြစ်ပါတယ်နေ့စဉ်နဲ့အမှတ်ပြောင်းလဲလာတဲ့ fashion trend တွေကို Instagram, Pinterest, YouTube ကနေပြီးတော့လေ့လာပြီးဝတ်ဆင်ဖြစ်ပါတယ်